စစ်ကောင်စီတပ်တွေနဲ့ဒေသကာကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲတွေဖြစ်ပွားနေတဲ့ဂန်ကောင်မြို့နယ်အတွင်းမှာစစ်တပ်ကိုထောက်ခံတဲ့ပြူစောတိဖွဲ့ရဲ့လက်နက်တိုက်တစ်ခုကိုဒေသကာကွယ်ရေးတပ်ဖွဲ့ဝင်တွေကဝင်ရောက်ရှာဖွေရမှာကာလာတံမိုစက်သိန်း80ဆယ်ဖို့ရှိတဲ့ဖောက်ခွဲပစ္စည်းတွေကိုသိမ်းဆည်းရရှိခဲ့တယ်လို့ရော့တီတာကာကွယ်ရေးတပ်ဖွဲ့ YDF ကပြောပါတယ်စက်တင်ဘာလ17ရက်နေ့ညကမင်းရွာရဲစခန်းတစ်ခုထားတယ်လို့သတင်းရပြီးဝင်ရောက်ရှာဖွေရမှာဖောက်ခွဲပစ္စည်းတွေစနစ်ကြိုးတွေမိုင်းနေတဲ့ခောက်ကြိုးကြီးအတောင့်တထောင်ကျော်သိမ်းဆည်းရရှိခဲ့တာဖြစ်တယ်လို့ရော့တီတာကာကွယ်တပ်ဖွဲ့ ကျွန်တော်တို့အရင်သတင်းကြိုရထားတာရှိရယ်နေရာတိကျတော့မသိဘူးအဲ့တော့ကျွန်တော်တို့ဒီနားတော့ဆိုတော့ကျွန်တော်တို့အဲ့မှာတောင်းနေပြီးတော့ရှာကြတာကြာသတင်းလည်းရထားတော့ပြီအဲ့မှာကျွန်တော်တို့အဲ့လိုပဲတွေ့ရှိခဲ့တာကြာဟုတ်ကဲ့တွေ့ရှိတဲ့ဒီစီးရတော့ကျွန်တော်တို့ဒီကက်ဆင်းနဲ့တောင်းပါမယ်ပြီးတော့ကျွန်တော်တို့ဘုံဖွဲ့နံပါတ်3လည်းစနစ်ကြိုးပါမယ်ကျွန်တော်တို့ဘရောင်းပါမယ်ပြီးတော့မှကျွန
se vanno la Siria e di Siria come per dire che sono di donare che se ne deve guardare loro di ciò di dare ma tu no che loro ciò ma in quella lo mandone però loro di poco e a poco di ciò ma in quella lo mandone e loro di donare ma tu di ciò che ma in quella lo sta di si può no o ne ha loro ma tu non è arrivato di poco e ne sta di ciò di tu nemmeno vuole qui di non fai un blog di aci e tanto fai un blog di aci e allora mi hanno detto che di bene di era tutto lì e blu più ma lo ma poi မြန်မာနိုင်ငံရဲ့အစိုးရ NUG ကတိုင်းငံလုံးတိုင်းတာနဲ့စစ်ကောင်စီကိုခုခံတော်လှန်ရေးစပြီးလို့စက်တင်ဘာလ9ရက်နေ့ကကြေညာပြီးတဲ့နောက်ရောဒိတာအတွင်းတိုက်ပွဲတွေပြင်းထန်နေသလိုအဲ့ဒီတိုက်ပွဲတွေမှာစစ်ကောင်စီဘက်ကပြူစောထီးတွေကိုအုံများကြောင်းနဲ့အဲ့ဒီဒေသကကြန့်ခိုင်ဖွံ့ဖြိုးရေးပါတီခေါင်းဆောင်တွေကအဲ့ဒီပြူစောထီးတွေကိုဦးဆောင်နေတာဖြစ်တယ်လို့ရောဒိတာကာကွယ်တပ်ဖွဲ့ YDF ကပြောပါတယ်ကျွန်တော်တို့ဒေတာမှာတော့ဒီပြည်စောစီတွေတော်တော်လေးအသုံးရတယ်ကြာကျွန်တော်တို့ဒီနှာခါဖြစ်စင်မြေသားဖြစ်စင်တော့ကလေးနဲ့တောင်ပိုင်းကကျွန်တော်တို့အင်းကြောင်ကြောင့်ဘူးဖြစ်စင်နေမှာဆိုရင်ဒီဘောပေါ့တုံးနေဟာဆိုကျွန်တော်စက်သားတွေဒီပြည်စောစီတွေကိုတုံးတာမရတယ်ကြာကျွန်တော်တို့ဒီတွေ့ရတက်ရှိရှိရပေါ့လေအားလုံးကတော့စက်သားတွေကိုပဲစက်သားတရားလုံးကိုပြည်စောစီ၅ရောက်တရားလုံးဝင်ရထားတယ်ပြောသူကအဲ့လိုပဲကျွန်တော်ဒေတာတော့ပြည်စောစီတော်တော်လေးမရတယ်ကြာကျွန်တော်တို့ဒီမှာတည်ရတဲ့ဒီဆိုရှယ်ထဲမှာတော့ကျွန်တော်တို့ဒီတော့ဝဲလောက်ကတော့ဒေတာဖန်ဒီဆိုတီဖြစ်တယ်။အဲသူတို့အဓိကဥဆောင်နေတော့ကျွန်တော်တို့ဒီအရင်ကကျွန်တော်တို့ဒေတာတွေမှာရှိရဲကျွန်တော်တို့ကြံ့ကြင်ရေးပတ်တူဝင်ကောင်းဆောင်နေအဲအဲ့လိုမျိုးတွေကကိုယ့်ရသူရမှာရှိရဲဒီဟိုတက်တက်ထောက်ခံသူတွေအဝဆုလို့ကျွန်တော်တို့ဒီဒေတာကောက်ဖို့တို့လို့ဒီဆိုရှယ်ထောက်ခံတွေဖွဲ့ပေါ့ဗျာ။အဖွဲ့တွေပြီးတော့မှတို့အဲ့ဒီဒေတာကိုပြန်အောင်လို့ဆိုတို့အဲ့ဒေတာဖန်ရေးစကန်နေချက်ရဲ့အရင်ဆန်းရဲ့တစ်စိုးကျတဲ့ကြိုပြန်ပြီးတော့မှထင်ပေးရတယ်ဗျ။ဒါပေမဲ့ပြောင်စုကြံ့ခိုင်ရဲ့ဖွံ့ဖြိုးရေးပါတီရဲ့ပြောရေးဆိုခွင့်ရှိသူကတော့ပြည်ခိုင်ပြိုးပါတီဝင်တွေပြူစောထီအဖွဲ့မှာပါဝင်ပသက်တာမရှိဘူးလို့မီဒီယာတချို့မှာညင်းဆိုထားပါဗျ။စက်တင်ဘာလ9ရက်နေ့ကနေ23ရက်နေ့ထိ6ရက်အတွင်းဖြစ်ပွားခဲ့တဲ့ဂံကောမြို့နယ်တွေကတိုက်ပွဲတွေမှာစစ်ကောင်စီတပ်ဖွဲ့ဝင်80ကျော်သေဆုံးခဲ့တယ်လို့ဒေသကာကွယ်တပ်ဖွဲ့တွေကပြောထားပြီးအထိနာတဲ့စစ်ကောင်စီတပ်တွေဟာမြင်သားတာလင်းထဲလို့နန်းခါစတဲ့ကြေးရွာကနေနေကိုဝင်ရောက်မိရှုဖြစ်စီခဲ့တယ်လို့ဒေတာကဏီကပြောပါတယ်ခင်ဗျာရဲရွာလူငယ်အဖွဲ့မှာစိတ်ခွေးများမိရှုသွားတော့လိုက်ငင်းတန်နေခြင်းဖြစ်ပါတယ်ခင်ဗျာစိတ်ခွေးများမိရှုသွားတော့လိုက်ငင်းတန်နေခြင်းဖြစ်ပါတယ်ခင်ဗျာ